Hello, my Minglavakman. Say when I wrote, they on the washi portrait, when the Aja Jaya, Sagari, and my Ipiota Bare. Ujanaro, a day young at the wa, Bibu Yoga, Nyamanangama Belu Tinchomale, Sore Johnny General Tim Jama Pipare. Edo Janamaro, the Ringong Lady, she the Lord, the Rinzo Lady, she bare. The Ringong in Biomla, the Rinzo in Biomla. တလဲစီပဲကျုံတယ်လို့ပဲပြောသွားလိုက်ပါပဲဟုတ်ပါတယ်စီပိုးကိုကျွန်တော်တို့စတင်တွေ့ရှိပြီးတော့30နှစ်30လေးဆယ်အတွင်းမှာပဲစီပိုးတရောင်းတတ်နိုင်တဲ့အစွမ်းထက်တဲ့စီးတွေလက်ထဲမှာကျွန်တော်တို့ခြင်ဆွဲပြီးတော့စီပိုးကိုကျွန်တော်တို့တိုက်ခိုက်နိုင်ပြီဖြစ်ပါတယ်ကျွန်တော်ဘီအသေးအောင်တော့ဘီပိုးကဘယ်တော့မှစပြီးတော့ဖြစ်တည်ခဲ့တယ်ဆိုတာမသိပေမဲ့နှစ်ပေါင်း 3000 လောင်ကျော်ကရုပ်ကျွန်းနေမှာပြီးပိုးရဲ့ကျွန်တော်တို့ဗီဇမျိုးရိုးဗီဇလက္ခဏာတွေရှိနေတာတည်တဲ့တူဒီနှစ်ပေါင်း 비보ပြောက်ကင်းအောင်လုပ်နိုင်နေစေကျွန်တော်တို့မှာမပေါ်သေးပါဘူး။ဘာကြောင့်လဲ။ဒီ비보ဟာအင်မတန်ကောက်ကျစ်တဲ့ရန်သူလို့ပဲကျွန်တော်ပြောမှာဖြစ်ပါတယ်။ဘာကြောင့်လဲ။ကျွန်တော်တို့ဒီအုံနာမရှိတဲ့ကျွန်တော်တို့ပိုးကတော့မိမိရဲ့เนาะရန်သူဖြစ်တဲ့ လူခန္ဓာကိုယ်တည်ဆောင်းအောင်အမြန်ဆုံးတည်ဆောင်းအောင်လုပ်တဲ့အတွက်လူလဲတဲ့မရှိတော့ဘူးပိုးလဲဆယ်လက်ရှင်တန်နိုင်စွမ်းမရှိတော့ဘူးပိုးတကူရဲ့တာဝန်ကတော့သူအသက်ရှင်ရပ်တည်ဖို့အတွက်သူကပေါက်ပွားရတာအဲ့တော့ဘီပိုးကသူပေါက်ပွားရပ်တည်နိုင်ဖို့အတွက်လူကိုကျွန်တော်တို့ကသူကမြင့်မြင့်လေးဆွဲထားတယ်ဒါကြောင့်ဘီပိုးဟာအင်မတန်ကြောက်စရာကောင်းတဲ့ရန်သူတကယ်ဖြစ်ပါတယ်လို့ပထမ အချက်ကျွန်တော်ပြောပြစေအဲ့တော့နောက်တစ်ချက်ကတော့ဒီဘီပိုးကျွန်တော်တို့ဒီ40ရာခိုင်နှုန်းလောက်ဒီအသက်ကင်ဆာတွေကဘီပိုးကြောင့်ဖြစ်တာဖြစ်ပါတယ်နောက်တစ်ခုဒီဘီပိုးရဲ့ကူးစက်မှုဟာစီပိုးတဲ့ဆယ်စားများတဲ့ HIV ပြင်ပနော်ဒီဇပွဲတွေအဆောက်ပစ္စည်းတွေပေါ်မှာခုနှစ်ရက်ကျော်အထိအသက်ရှင်နေနိုင်ပါတယ်စီထိုးအစီထိုးပြွန်နေမှာဆိုရင်နှစ်ပတ်လောက်ထိအသက်ရှင်နိုင်ပါတယ်ဒါကြောင့်ကိုဗစ်ယဉ်ကျေးမှုနဲ့အတူကျွန်တော်တို့ဒီကျန်းမာရေးနော်သတိစင်ကြယ်မှုတွေဆက်လက်လှုပ်ဆောင်မယ်ဆိုရင်ဒီကိုဗစ်ဖြစ်ရတာကျွန်တော်တို့ဘီပိုးအတွက်တော့အမြတ်ပဲဖြစ်ပါတယ် နောက်တစ်ခုဘီပိုးကဘာရောဂါလက္ခဏာမှမပြပါဘူးစီပိုးလိုပါပဲဒါကြောင့်ဘီပိုးရှီမန်တိမတိကျွန်တော်တို့စစ်ဆေးပြီးမှပဲသိနိုင်ပါတယ်ခန္ဓာစီပိုးကသွေးရည်တစ်ဆင့်အဓိကကူးစက်တဲ့ဆိုပေမဲ့ကျွန်တော်ဘီပိုးကတော့လူနာရှင်မှာပိုးကောင်ကြီးများနေမယ်ဆိုရင်သူမှရှိတဲ့ချွေးတို့ဇရွေးတို့အရည်အရွယ်တွေမိမကိုယောက်ျားကိုကထွက်တဲ့ ကျွန်တော်တို့အရည်ရွယ်အရည်တွေကနေတဆင့်လဲကူးစက်နိုင်တာဖြစ်ပါတယ်။ဒါကြောင့်သူဒီကူးစက်နှုန်းအရင်များတဲ့ပိုးတမျိုးပဲဖြစ်ပါတယ်။ကူးစက်နှုန်းတလောက်များပေမဲ့ဘာလက္ခဏာမှမပြတဲ့အတွက်မိသူကယောဂါရှိတယ်၊ဘသူကလူကောင်းလဲမသိပဲရောနောနေရင်းနဲ့ရောစက်ယောဂါကူးစက်ပြန့်ပွားမှုများတဲ့အတွက်ကြောင့်စီပိုးက300ခန့်နှုန်းလောက်ရှိတဲ့ချိန်မှာ ဘီဘိုးကူးစက်မှုရာခိုင်နှုန်းတချို့နေရာတွေမှာ100ရာခိုင်နှုန်းလောက်ထိရှိတာဖြစ်ပါတယ်။ဒါကြောင့်ဘီဘိုးစစ်ဆေးခြင်းဟာကျွန်တော်တို့မိမိအသက်ကိုမိမိကာကွယ်ခြင်းဖြစ်တယ်လို့မိမိပတ်ဝန်းကျင်မှာရှိတဲ့မိမိချစ်ခင်တဲ့လူတွေရဲ့အသက်ကိုကာကွယ်ခြင်းလည်းမြည်ပါတယ်။အဲ့တော့ဘီဘိုးကစတင်ဝင်ရောက်ပြီးတာနဲ့ဒီနေ့ဝင်ဒီနေ့အသက်ဒုက္ခရောက်ဒီနေ့အသက်ဆုံးရတာမဟုတ်ပါဘူ
people when be that now by ma, sipo lobe, nepa, an ezono ngane, sene anenese, anetonze, jama, a te ma, a te chow, a te cancer, piara, pipare. Daja, general ma, sesebo a che, a mia yishibare. Kuma, eddie a chingo, general senator, a don cha piro, people, she meshi, sese piro. Mashibu so in let Judin ga women. She may so in let a te. Doka meyoke, a te ma, a te chow, ma pike, genoro di, solenzoa, guta nina pipar. Kona, siya wen nine biodalo, si bo, dona, chow lane, a pia guta nime me, bibo, dona, chow lane, a pia guta nine, si, mechi deba. Ero, guta lo, ma pia nimula, soro, genoro di, ten chow nimare, bibo, sine, ten chow tan nimare, ten chow tan nino, a te ga on. No, it a poor tencho time as so in Pojam Chipware, a day young yamu, a day piacimu. O General Kagwe Dasi Nambi, a day cow on low nine mare, a day she out, General Bibo Tencho Pita Nina Chipare. Daja Bibo Solenzo Kuja Pier, Kona General Me, Yoga de Lobe. Kona say Yagai no Nakuro, General a day ma, a day chow, a day cancer, chicane, General Kagwe Nima Chipare. Now the chair, Biboye, Kaujemu de Kula, do a Josia gown at the checkaro. Sibuaro, a tema, a te chow pipima, a te cancer pipare. Bibuaro, a tema, a te machow penele, cancer a pit, diet, beyond le toan naimare. Daja, galing eri, a pit miazo, a te cancer, Bibu jump pite, a te cancer ve, pipare, daja, Bibu. ซะเสียจ๋าบ่าโหลเจนเราเนเน่ตัดตัวมาเนาะตะคูบีโบอ่ะเจนเราดีวินลาราเนี่ยบีโบผิดตาเนี่ยผิดแต่หลุดได้เนาะอะเท่6ตาหมอบูหลุ6รอบหลุ10รอบมาเลี้ยวรอบก็เจนเราเวดเจนปูกองยีมะราอะเท่เป็ดสีราอะเท่ยาวยันนาดิฉิปิ๊ดช่อยอกรอบไงนี่ตัดไปครับไอ้6รอบก็ တချိန်လုံးလည်းညင်နေမှာမဟုတ်ဘူးထပြီးတော့ပိုးဟာထပွားတဲ့အချိန်မှာအသေးထိခိုက်မှုတွေရှိနေမှာဒါကြောင့်ဘီဘိုးဒီစီဘိုးကူရတယ်လို့ဖြောင်းပြောင်းတန်တန်မရှိဘဲနဲ့အမြဲတမ်းတတိကိုတတိမလက်အောင်အမြဲတမ်းစောင့်ကြည့်နေရတဲ့ဖြစ်ပါတယ်အဲ့လိုစောင့်ကြည့်နေရတဲ့အခါမှာ ပြန်မနှောင်းနှွယ်မှုတွေဖြစ်လာတယ်စစ်နေတာပဲအများအားစစ်နေတာပဲကောင်းနေတာပဲအဲ့တော့ခတ်တလေဆက်စစ်ဆေးဖို့လူနာရောဆရာဝန်ရောတခါတလေအားရင်လေးတွေကုန်ခန်းနေပို့ရတော့တာတာလေးတွေဖြစ်တာပါတယ်ဒါပေမဲ့ပို့လိုက်တာနဲ့ဒုက္ခရောက်တာပါပဲပို့လိုက်မိတာနဲ့အော်ထရာဆောင်းလေးနော်တစ်နှစ်တစ်နှစ်ခွဲလောက်မရိုက်လိုက်မိတာနဲ့အသေးကန်ဆာ เนาะละดีโซลอจีปิวกันเนี่ยถั่วลาราตุ่ยไล่เยจนเราเนี่ยเสี่ยวินลุซาจินไซต์ตองเปี่ยวตัวได้อะเทศเสี่ยวินลุซาจินไซต์เปี่ยวตัวลาองโกไซต์ได้ริกะยาบาได้เจ้าบีโบไม่พอซาจาบาเนี่ยบีโบที่อะเทศแคนเซอร์ผิดพอด้วยอดิกะอาจารย์เยญีผิดบาได้อะเทศจี้ตัวลุบีโบอ่ะเนาะจนเรา ပြောက်ွယ်တဖြည်းဖြည်းနဲ့အားနေသွားသလားဆိုတော့80 တွေ့ရပါတယ်ဟုတ်ပြီဘီဘိုးဘယ်လိုထိန်းချုပ်မလဲကျွန်တော်ဘယ်လိုကုသကြမလဲဆိုရင်အစဉ်စစ်နေရှိတာပေါ့เนาะပထမတစ်ဆင့်ကတော့ကျွန်တော်တို့ပြောတဲ့ No, General D.
အတေးအောင်တဝါဖြစ်နေတဲ့လူရဲ့9ရာခိုင်နှုန်းလောက်ပဲကျွန်တော်တို့တကူတူဘီဘိုးစီဘိုးရှိမှန်းတည်နေရတယ်ဆိုလိုချင်တာ90 9ရာခိုင်နှုန်းဟာကိုကိုကိုဘီဘိုးစီဘိုးရှိလို့ရှိနေမှာမတည်ဘူးဆိုတော့အမှန်တမ်းကြောက်စရာကောင်းတဲ့ချက်ကိုကျွန်တော်တင်ပြပေးရစေအဲ့တော့ဘီဘိုးစီဘိုးထင်းချုပ်ဖို့အတွက်အဓိကတော့ကျွန်တော်တို့စစ်ဆေးခြင်းပေါ့ လက်ရှိအခြေအနေမှာကျွန်တော်တို့စစ်ဆေးတဲ့စစ်ဆေးနီးနာနေတဲ့နေရာတွေဟာဆက်ကြီးတွေတုံးရတဲ့အတွက် Central Laboratory ကိုတုံးရတာဖြစ်တဲ့အတွက်နေတွေကိုကျွန်တော်တို့ခရီးဆက်တဲ့အခါမှာ Point of Care Test တွေနဲ့ဆက်ပြီးတော့ဓာတ်တဲ့ပို့ပြီးတော့အတိအကျဆက်ချင်နေဆိုရင်ကျွန်တော်တို့မှာအခက်အခဲအများကြီးရှိပါတယ်ဒီသွေးကိုရန်ကုန်မန္တလေး UP စစ်ဆေးရတယ်ဇယိတ်စကကြီးတဲ့ဆက်ကြီးတွေနဲ့ဆက်ရတဲ့အနေအထားမျိုးဖြစ်ပါတယ် ကိုဗစ်ကြောင့်ကျွန်တော်တို့ဒီစိတ်သိပ္ပံပညာလဲအများကြီးတိုးတက်လာတယ်ယောဂရှာဖွေမှုနည်းပညာတွေလဲအများကြီးကျွန်တော်တို့တဟုန်တို့တိုးတက်လာတာတွေ့ရပါတယ်ဒါကြောင့်ကိုဗစ် technology တွေ lateral flow technology တွေနဲ့ကျွန်တော်တို့နည်းပညာအသစ်တွေအများကြီးပေါ်လာနိုင်ပြီးတော့ကျွန်တော်တို့ဒီဘီဘိုးစီဘိုးကိုရှေ့တန်းနော်ဝေးလံခံရတဲ့ data ထိတွားရောက်ပြီးစစ်ဆေးနိုင်မယ်ဆိုတော့မျှော်လင့်ချက်ကလေးတွေနဲ့ဒါဝန်သားစရာချက်ကလေးတွေဖြစ်ပါတယ်နောက်တစ်ခုကကုသချက်ပေါ့ကျွန်တော်တို့ကုသချက်က ခဏကျွန်တော်ပြောသလိုယောဂကိုပျောက်အောင်မကုနိုင်ဘူးယောဂကိုထိန်းချုပ်ထားနိုင်ပါတယ်ခဏပြောရပါပဲပြောပြောအသက်ရှင်အောင်တော့ကျွန်တော်တို့လုပ်ပေးနိုင်သေးပါတယ်ဒါပေမဲ့ဆေးကိုကြာရှည်ကြာမြောနှစ်ပေါင်းများစွာတောက်ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဆေးသူတေသနနော်အောင်မြင်မှုတွေကြောင့်ဆေးအသစ်များလဲမကြခင် အခုဆိုရင်တော့နိုင်ငံသားမှာကျွန်တော်အန်ထရီအနေဗီတာဆိုတော့ဆေးတွေစတင်သုံးဆွဲနေပြီဖြစ်ပါတယ်ဒီပြင်ဘီဘိုးတိုက်ခိုက်တဲ့ဆေးတွေထွက်လာစရာအများကြီးရှိပါတယ်ဒါကြောင့်လောလောဆယ်ဘီဘိုးကိုထိန်းချုပ်ထားပြီးတော့အဲ့ဒီဆေးတွေပေါ်လာတဲ့အချိန်မှာစီပိုးလိုပဲကျွန်တော်တို့ပပြအောင်လုပ်နိုင်မဲ့လို့ယူဆမိပါတယ်မျှော်လင့်မိပါတယ်သိပ္ပံပညာတွေစူးစမ်းနေတဲ့စူးစမ်းနေကြပါတယ် အဲ့ဒီမှာတစ်ချက်ကလေးကျွန်တော်အနေနဲ့မြန်မာနိုင်ငံနေထားလေးနဲ့ပြောချင်တာကျွန်တော်တို့စိတ်ပညာသည်နေ့စဉ်နဲ့မျှနိုင်နဲ့မျှပြောင်းလဲတိုးတက်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကြောင်းကတင်လိုက်တဲ့အသိပညာလောက်နဲ့ကျွန်တော်တို့ဒီဆေးကုနေကြတဲ့အခါမှာကျွန်တော်တို့ medical error လို့ခေါ်တဲ့ဆုံးဖြတ်ချက်အမှားလေးတွေအများကြီးရှိခဲ့ပါတယ်ပြီးပိုးနဲ့ပတ်သက်ပြီး อีชีเยปูอาเมียเดอีเมชีเยปูเนเดอีชีเยมะกาวมูอีเมชีเยกาวเนโซเรอตวยเดปูกาวเยอาเมชีเยเซกุเซียมะโลบูโซเรอตวยเดไอ้โลอตวยเมียเนคุตะมุคันอยู่ทาเดลูเมียเนเซียยุกะปาวเนเปียวบาเดนองตะเฉิงมาจันเราละแทยอกเดคันมาอะเทมาอะเทฉอกอะเทกันซาผิดเนดามิวเรตวยเนียบาเดดาจองจันเรา GI Liver Foundation အနေနဲ့နေမာအသင်းကွက်တွေဖွင့်တဲ့ရည်ရွယ်ချက်ကလည်းဒီခင်မီတိုးတက်နေတဲ့အသေးပညာဒီပညာတွေကိုကျွန်တော်တို့နေအထိကျွန်တော်တို့အချိန်နဲ့တပြေးညီကျွန်တော်တို့ဖြန့်ဖြူးပြီးတော့အသေးဝေဒနာရှင်များကိုကုသနိုင်အောင်ဆိုတဲ့ရည်ရွယ်ချက်တစ်ချက်ဖြစ်ပါတယ်အဲ့လို medical error တွေကြောင့်လူနာတွေမှာဆရာဝန်ကိုပြတ်တာနေရက်နဲ့အချိန်ကုန်ခံနေရက်နဲ့ဝေကုန်ခံနေရက်နဲ့ မကန်တော့ကုသမှုမရတဲ့နေနာဆုံးရှုံးမှုတွေကိုတတ်နိုင်တဲ့မြတ်ရှော့ချအောင်ကြိုးစားချက်တစ်ခုလည်းဖြစ်ပါတယ်နောက်တစ်ခုကတော့ကာကွယ်ခြင်းပေါ့ဝန်သားစရာကောင်းဆုံးချက်ကတလောက်ကောက်ကြည့်တဲ့ရန်သူကိုတိုက်ခိုက်ဖို့ကျွန်တော်တို့မှာကာကွယ်စေရှိပါတယ်လူတရာမှာ95ယောက်လောက်ကိုဘီပိုးမဖြစ်အောင်လုံးဝကာကွယ်နိုင်တဲ့ငွေကြေးအဖြစ်နဲ့ 3 လုံးမှเนาะ2000 3000 တက်မပူအောင်เนาะတဲ့နှုံတာနဲ့ကျွန်တော်တို့ကာကွယ်နိုင်ခဲ့တယ်ကာကွယ်နိုင်ဖို့အချိန်လဲအများကြီးကျွန်တော်တို့မှာရှိခဲ့ပါတယ်ဒါ
ဒါပေမဲ့အဲ့ဒါကိုထိရောက်စွာအတုံးမချနိုင်တဲ့အတွက်ကုလိုဘီပိုးဖြစ်ပွားနှုံများပြားနေတာလည်းဖြစ်ပါတယ်နောက်တစ်ခုဘီပိုးဖြစ်ပွားနှုံများပြားခြင်းကြောင့်ကမိခင်ကနေကလေးကိုကူးဆက်ခြင်းဖြစ်ပါတယ်ဒါကြောင့်မွေးကင်းစကလေးတွေကလေးတိုင်းကလေးတိုင်းဒီဘီပိုးကွယ်စေထိုးနှံတင်ပါတယ် နိုင်ငံတော်စီမံချက်အနေနဲ့2009ခုနှစ်ထဲကမွေးကင်းစကလေးမျိုးကိုကျွန်တော်တို့ဒီကာကွယ်ဆေးပရိုဂရမ်ထဲမှာဘီဘိုးကာကွယ်ဆေးထည့်ထားပါတယ်ဒါပေမဲ့အကြောင်းကြောင့်ကျွန်တော်တို့နယ်ရီရောက်တဲ့အခါမှာထိုးနှံမှုမရသေးတဲ့ကလေးတွေကိုတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ဖောင်ဒေးရှင်းအနေနဲ့လည်းအဲ့ဒါကိုပံ့ပိုးကူညီတဲ့အနေနဲ့မွေးကင်းစကလေးတွေကိုဘီဘိုးကာကွယ်ဆေးထိုးနှံအောင်အတွက်
Lego, Gusachime, Pipal. Migangani Galeo, Gusamu, Gagwen nine boat dress, General Migan Long Naya, General Bibo, Sese Piro, Bibo Gagwase, Tote Mare. Migi Lama Pike, Enoma Buga, Marco Gadega, Amuta me and Muta, Shimachi, Sese Piro, Machia, Gagwe. တကယ်တော့ကြီးမှာမဟုတ်ပါဘူးငယ်ရွယ်တင်တဲ့ကနောက်ဆုံးကျွန်တော်ပြောသလိုမွေးကင်းစားကတည်းကစတင်ထွန်းနာမယ်ဆိုရင်ပြည်ပုဖြစ်ပွားနှုန်းကိုကျွန်တော်တို့ဒီတိတိယောက်ယောက်ရှော့ချနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကိုဝင်ဆောင်ပြီးမှပြည်ပုရှိမှန်တည်ရင်ကာကွယ်စေထုတ်လို့ရမရဆိုတဲ့ပြဿနာတမန်အဖြစ်တော့မိခင်ဒီနောက်ကိုဝင်ပထမ 公園がジェネラルプレディネレチェンピテドエジェネラルガウェセミアゴシャンシャビメオジェネラルディトクイガウェセロチェミトバレジェネラルビボガウェセゴシャンシャビメアケユイロアメソイエノミケンゴジェネラルビボガウェセトロヤバレトゥタビパゲンピェトゥガビボシネメダモビボシレドゥネドゥネネメダモミミロカイネロカビボクセナイネルミヤシメソイノコウェンサウネゼアドゥマレ Hepatitis B vaccine ကို ကျွန်တော်တို့ ထိုးနိုင်မှာဖြစ်ပါတယ်။ ဒါကြောင့် ဒီလို အသိပညာများကို เนาะ ကျွန်တော်တို့ ဒီ ဝေးလံ ခေါင်ပြတဲ့ data တွေမှာ ပေါ့ အရောက်ပေါက် နည်းတဲ့ နေရာ အဲ့လို နေရာ မျိုးတွေ အထိ ကျွန်တော်တို့ foundation အနေနဲ့ ဖြန့်ကျက် ရောက်ရှိ ကျင်းပါတယ်။ Tabime, Kovikala, Kanta Murine, Kido Kanta Murine, Shire Dweja, Jano Rudi, Jano Naga, Itembia de Lube, Nema Shire, Apoemiae, Agu, Yubiro, Jano Rudi, Apoemia, Puebiro, Jano Ruya, Antima in Manje, Pite, Adea, Dawa, Bibu, Sibu, Babia, Yego, Jano Ru, Selet, Sehumabie, Losa, Dwabame, Jano Rudi, Kimbo, Kimi, Nosombo, စေတိပံပညာရများနဲ့ပံပိုးရင်းနဲ့အတူလက်တွဲလှုပ်ဆောင်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ဘလတ်စေဖတီပေါ့ကျွန်တော်တို့သွေးသွင်းအခြေအနေအရရကြောင့်ကျွန်တော်တို့သွေးသွင်းကူရတဲ့အခါမှာမိမိခန္ဓာကိုယ်ရဲ့အသွင်းခံရတဲ့သွေးသည်ကျွန်တော်တို့ဘီပိုးစီပိုး HIV ကိုရေခံမှာမိမိခန္ဓာကိုယ်ရဲ့အသွင်းခံရတဲ့သွေးသည်ကျွန်တော်တို့ဘီပိုးစီပိုး HIV ကိုဟိုးရီကင်းစင်ဖို့လိုအပ်တာဖြစ်ပါတယ်စနစ်တကျသွေးမသွင်းခင်စေယုံတိုင်းမှာတာဝန်ရှိပါတယ်ကျွန်မရေးဝန်တန်းနေမှာကျွန်တော်တို့တာဝန်ရှိတာဖြစ်ပါတယ်နောက်တစ်ခုကတော့ harm ตุโดกะนี่ตะเส้นบีโบซีโบกุเส้นหมู่เอชไอวีโบกุเส้นหมู่อมยายีกากแว่นได้มาเลยฮัมโรดักชั่นเอชไอวีด้วยเนาะเราดูโดดีซิโดอัดดีวินง่ะบาเลยอะค่แมลุเตียวโกวินง่ะแมสวยเนี่ยตะเน็ดสาอะช้องต้องหยาเดมะปูวาอูเราโกงจะรากะดาใบแมไอ้เตียวกะนี่หลุบ้องมะซวาเอชไอวีบีโบซีโบ กุษัมโมกากวยနိုင်ခြင်းသည်အများကြီးကျွန်တော်တို့အကျိုးရှိအရာတွေနဲ့အလုပ်ပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့
ဒီဘီဘိုကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့အမျိုးမျိုးသောเนาะကျွန်တော်တို့ဒီအဖွဲ့အစည်းများရဲ့နိုင်ငံများရဲ့တို့ရဲ့เนาะ စနစ်တကျအတုံးပြုဖို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့အန်တီမာရီမန်းချက်ဖြစ်တဲ့2030မှာကျွန်တော်တို့ဒီ2020မှာပေါ့ကျွန်တော်တို့ဒီဘီဘိုးစီဘိုးဖြစ်ပွားနှုန်းကို30ရာခိုင်နှုန်းလျှော့ချခြင်းတည်ပြောင်းနှုန်း10ရာခိုင်နှုန်းလျှော့ချခြင်းနဲ့2035ဖြစ်ပွားမှုနှုန်းကို90ရာခိုင်နှုန်းလျှော့ချပြီးတော့ ကျွန်တော်တို့ဒီသေးပြောင်းနှုန်းကို65ရာခိုင်နှုန်းလျှော့ချနိုင်မယ်ဆိုရင်เนาะဘီဘိုးစီဘိုးဒီတဖြည်းဖြည်းလုံပါပါသွားပြီးတော့ကျွန်တော်တို့ဒီအသက်ပေါင်း9တန်းကျော်ဟိုကျွန်တော်တို့ကက်တင်နိုင်မှာဖြစ်ပါတယ်ဒါကြောင့်เนาะဒီချိန်ဟာဘီဘိုးစီဘိုးကျွန်တော်တို့ generation မှာပပြောင်လုံနိုင်မယ်ဆိုရင်ဒါအင်တန်ကြီးမားသော အောင်မြင်မှုကြီးပဲဖြစ်ပါတယ်အခုဆိုရင်ကမ္ဘာကောင်းဆောင်များကလည်းဒီဘီဘိုးစီဘိုးနဲ့ပတ်သက်ပြီးစေဝန်တစားရှိလာပါတယ်2019ခုနှစ်စပြီးတော့ကျွန်တော်တို့စေဝန်စားမှုတွေပြလာပါတယ်ကျွန်တော်တို့ဒီဘီဘိုးစီဘိုးပပျောက်ရေးစီမံချက်တွေလည်းလုပ်လာပါတယ်ဒါပေမဲ့ဘီဘိုးမပျောက်ရခြင်းအကြောင်းရင်းတစ်ချက်ကလည်းကျွန်တော်တို့ဘီဘိုးစကိုကျွန်တော်သူတေသနလုပ်နေရတဲ့เนาะငွေကြေးပမာဏသည်တန် 30လောက်ပဲတုံနိုင်ပြီးတော့HIV ရဲ့အဆတရာလောက်နည်းနေပါတယ်ဒီလိုငွေကြေးတုံးဆွဲနိုင်မှုသူတေသနာပြုမှုအားနည်းနေခြင်းဒီလဲကျွန်တော်တို့ဘီဘိုးမပျောက်ခင်ရသေးခြင်းအကြောင်းရင်းတစ်ကြောင်းလည်းဖြစ်ပါတယ်အခုလိုစေနာရှင်တွေเนาะအမျိုးအမြင်ရှိတဲ့ခေါင်းဆောင်တွေရဲ့အောက်မှာကျွန်တော်တို့ဒီဘီဘိုးပျောက်ခင်အောင်ဆက်လက်စူးစမ်းကြပါစို့လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ ဒီပို့ထင်ချုံမှုအပိုင်းကိုနေကုန်းချုပ်ပါတယ်အခုလိုစေဝန်စားနားဆောင်တဲ့အတွက်ကျေးဇူးများကြီးတင်ရှိပါတယ်သန့်ကျူ Zifam caring for well-being